Tang Korea si Myanmar ye lhau sha tu U Yan Nai Thon ne U So Mo Tu ro ga Kayang Ki Pin ne Win Chi Chauk Yi Jae Myang go March La San ga twa yaw twet song pi Myanmar Pi Democracy Pyan le Thon ga ye twet swin nwe tin pya ka ba de. Di kaisa ne san nwe pi Sit Kaung Si Media twe ga di pagko 2 u ha Myanmar naingan go naingan daga ye na le mu lwe ma aun ne Sit Tat Goun Taik Kha go Nyun Nwa aun pi lo khe de lo swet swet pi Phan Win Yan thauk khe ba de. Di lo swet swet mu ne patat pi Sit Kaung Si a ni ne phye shin che pe bo When you joke, you jam your down so cabaret, come ya. Dilo down so that's how go, do ya go ye, yashiga, soul music, your matan yungo, maniga, toyo, people get up chepare. Second is so swam whom a pawane, oo ya nine tonha. Dangoria nangama, nepal mias one time be, myama democracy ye dre, send the zite lo shani to chepare. When you joke, you jam your net whistles in ma turo nine, myama be a chene to go, a man dang timbia get in the chepareo, arefico to go, piovare, come ya. ပြည်သူတွေကိုဘယ်လိုရဲဆဲတာဖြတ်နေကြလဲဘယ်လိုဖမ်းဆီးကြလဲဆိုတဲ့ကိစ္စရေလို့ကျွန်တော်တို့အချက်အလက်ရှင်းပြခဲ့တယ်သူတို့ကလည်းစိတ်ပေါဝင်စားကနေမိခဲ့တယ်အဲ့တော့ဒီစစ်ကောင်စီဘက်ကနေပြီးတော့ကျွန်တော်တို့နာမည်တွေနဲ့ဟဲ့လားမိဘအမိတွေလိမ့်စာတွေနောက်ဆုံးကျွန်တော်တို့ရဲ့ဒီစနီးသားမယားနာမည်တွေအစားတက်ပြီးတော့သူတို့ကနေပြီးတော့ရုံမြင့်တန်းကြရေဒီယိုနဲ့သတင်းစာတွေမှာကျ
အမားတွေမဟုတ်ဘူးအကုန်လုံးအမှန်တည်းပဲသူတို့လက်သေးကြောလေ့လာတဲ့အခါမှာအကုန်လုံးကလက်ရှိပကတိနေထားမှာဖြစ်နေတယ်အဲ့တော့ဒီကိစ္စတွေဖြစ်ရှင်းမှာဆိုပြီးတော့လှမ်းမိရပါဗျာအဲ့ဒီကြောင်ကြီးပြည်နယ်ဝန်ကြီးချုပ်ဤကျဲမြောင်ဟာတောင်ကိုရီးယားနိုင်ငံရဲ့သမ္မတလောင်းအဖြစ်နာမည်ကျော်နေပြီးပြည်သူတွေကအလွန်လေးစားကြည်ညိုသူဖြစ်တယ်လို့လည်းသိရပါတယ်ဒီတော့တွင်မှာပဲတောင်ကိုရီးယားမှာရှိတဲ့အာဏာရဒီမိုကရက်တစ်ပါတီအပါအဝင်ပါတီနဲ့အဖွဲ့အစည်းပေါင်း300ကျော်ကလည်းတော်လှန်ရေးနေ့မှာမြန်မာစစ်တပ်ကပြည်သူတရားကျော်ကိုတပ်ဖြတ်ခဲ့မှုအပါအဝင်စစ်ကောင်စီရဲ့ရက်စက်ကြမ်းကြုတ်မှုတွေကိုချက်ချင်းရပ်ဖို့ကြေညာချက်တစ်စောင်ကိုမတ်လ29ရက်နေ့စွဲနဲ့ထုတ်ပြန်တောင်းဆိုလိုက်ပါတယ်လှုပ်ရှားမှုမှာပါဝင်တဲ့ဦးစိုးမိုးသူကဒီကြေညာချက်ကိုစစ်ကောင်စီကတော်လှန်ရေးနေ့မှာလူသားမှုတွေကျူးလွန်ခဲ့ပြီးနောက်နှစ်ရက်အတွင်းရသမျှအဖွဲ့အစည်းတွေကိုသူတို့စုစည်းပြီးအလင်းမြန်ထုတ်ပြန်ခဲ့တာဖြစ်ပါတယ်နောက်ထပ်ပါဝင်လို့တဲ့အဖွဲ့အစည်းတွေအများအပြားကြန့်ရှိသေးတယ်လို့RF ကိုပြောပါတယ်ခင်ဗျာမက်စလာ29ရက်နေ့ကတရား34ရောက်ဆုံးသွားတယ်လေကျွန်တော်တို့သူရဲကောင်းတွေအဲ့ဒီလိုဖြစ်သွားတဲ့အပေါ်မှာတစ်ဖွဲ့တစ်ဖွဲ့ကထုတ်တာမဟုတ်ဘဲနဲ့ကိုရီးယားနိုင်ငံမှာရှိတဲ့အလုံးပေါင်းဖွဲ့စည်း300ကျော်ပါလာနာမည်ကြီးပါတီတွေ15ပါတီအခုအာဏာရပါတီအပါအဝင်ပေါ့နော်နောက်တစ်ခုကဒီမိုကရက်တစ်အလို့သမားတမကပေါင်းချုပ်ရွှေပြောင်းအလို့သမားဖွဲ့စည်းတွေကုန်ပါတယ်ဒါက B18 နော် B18 Foundation ကြီးပါတယ်အာရှလူ့ခွင့်ရေးနဲ့ယဉ်ကျေးမှုပူးပေါင်းဆောင်ရွက်ရေးအဖွဲ့ပါတယ်ကိုရီးယားလူငယ်တမကပါတယ်။နောက်ကနိုင်ငံလုံးဆိုင်ရာဆရာများတမကပါတယ်။လူသမားတမကပါတယ်။တက္ကသိုလ်ကျောင်းသားများတမကပါတယ်။အဲ့ဒီတောင်းဆိုချက်မှာမြန်မာပြည်သူတွေဟာစစ်တပ်ကိုအရှုံးမပေးဘဲသူတို့ရဲ့တော်လှန်ရေးစိတ်ဓာတ်ကိုနိုင်ငံတကာအားရဲရင်စွာပြသသွားကြကြကြောင်းဒါဟာသမိုင်းဝင်မှတ်တမ်းတစ်ခုဖြစ်ကြောင်းမြန်မာလူထုရဲ့တရားတော်တော်လှန်ရေးမဟုတ်ချအောင်မြင်ရမှာဖြစ်ကြောင်းနဲ့သူတို့ကိုရီးယားတွေကလည်းမြန်မာပြည်သူတွေရဲ့ကြီးမြတ်လာတဲ့အရေးတော်ပုံအောင်မြင်တဲ့အထိကူညီရပ်တည်သွားမယ်လို့ဖော်ပြထားပါတယ်။တောင်ကိုရီးယားနိုင်ငံဟာလက်ရှိမြန်မာပြည်သူတွေရဲ့ຫນွေဥဒေါ်လာရေးကိုအများဆုံးအားပေးထောက်ခံနေတဲ့နိုင်ငံတစ်ခုဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ခင်မောင်ဆိုပါ။ဒီသတင်းကို Washington DC မြို့တော်ကနေပေးပို့လိုက်တာဖြစ်ပါတယ်ခင်ဗျာ။မြန်မာ့ပုံမှန်응원합니다။